ရှင်မွေးဆရာတော်ဘိုးအာစရာအကြောင်းကိုပြောချင်ပါတယ်ဗျာဒုတိယရကန်းစစ်တော်ဆရာတော်လို့လဲကျော်တစောရှိတော်မူပါတယ်ရှင်မွေးဆရာတော်ဘိုးအာစရာကိုစကန်းနဲ့ရွှေဘုံမြို့မှာယူဇနာ59ယူဇနာခန်းကွာတဲ့ညောင်ပင်ပူရွာမှာခမဲတော်ဦးလန်းကျော်မဲတော်တော်ရွှေမဲတို့ကမြန်မာတပ်ခရစ်1906ခုခရစ်နှစ်1906ခုနှစ်မတ်လ26ရက်နေ့တနင်္ဂနွေနေ့မှာမွေးဖွားခဲ့တာပါ ငယ်နေမှာအောင်ရလို့ခေါ်ပြီး6နှစ်သားရွယ်မှာဆရာတော်ဦးကိုဒလာကျောင်းမှာပညာသင်ယူခဲ့ပါတယ်ဆယ်နှစ်သားရွယ်မှာရှင်သာမဏေဖြစ်ရောက်ရှိပြီးဘွဲတော်မှာရှင်အာစရာပါရဟန်းဘွဲကိုရောက်ပြီးပဲခူးတန်းအရှိချမ်းတန်တော်ဘုဂုံမြို့ဖရာလေးတောင်ကိုမြတ်စောညီနောင်ရွှေဘုံမြို့မှာကျောင်းတိုင်လို့စီလက်လက်တင်တင်တော့တရားဘောနာအထောက်ခဲ့သူပါရွှေဘုံမြို့မှာကျောင်းတိုင်မှာကျောင်းတိုင်ဆရာတော်ဖြစ်ခဲ
ແລະຕາຕະນາປິກແກບີສຍາລໍອຸສ່າມີດໍອະພິພິນທີດໍຫມູ່ແກແດພະຍາສີທີຍາສວາຊິບາໄດ້ຈောက်ແມ່ນ້ອງຊູມັນດເລມົ່ງຍາຊ່ວຍບໍມົດມາກໄລອອງອັນອີ່ຍັດດີມາແລສຍາລໍຈີປິພິນດໍຫມູ່ແກແດທີດໍຕິນລູແກແດພະຍາສີທີຍາສວາຊິບາໄດ້ມໍລະມຽນຕະພັກກະມົດມາມາຊິແດຄິດສັດສັດທີດໍຕິນຍິນໂມຈຸປິດແດລູສູແດສີດໍໂກສຍາລໍຈີກູໄລທີດໍຕິນລູແຄດາບາ ສຽວຮອຍຫາດຸດຍະຍະກັນສິນອອງຫູຍລະກອງຊິມຸສຽວຮອບສຸບີລະກອງຊ່ວຍບູມິວກະສຽວຮອອູອາສຣາສຸບີລະກອງມັນດເລດມະຫຸຍຫາຈອງໄດສຽວຮອອູອາສຣາສຸບີລະກອງອະມີງາມິວແນຈໍຈາມາແດຊ່ວຍບູມິວມາສຽວຮອອູອາສຣາມັນດເລດມະຫຸຍຫາຈອງໄດສຽວຮອອູອາສຣາຍິມຸສຽວຮອບໍອາສຣາແນຫຸຍຊາດຣະບໍອອງຍາສຸແດນາມແງງາມິວແລປົກກຸດບາແດພິຈອງຕີຍາບາແດມັນດເລມິວມາອູອາສຣາຫນັບປາຊິບາແດ ဘိုးအစရာကိုအရဟံအစရာလို့ခေါ်ပြီးရေဒီကုန်တော်ဥအစရာကိုဘဂဝါအစရာလို့ခေါ်ပါတယ်ကိုနဝေမိုးလင်းမသိမဲဆိုတဲ့ကျင့်စဉ်နဲ့ထင်ရှားတဲ့ရေဒီကုန်တော်ရေဒီကုန်တော်မှာဥအစရာဟာရေမွေးဆရာတော်ဘိုးအစရာကိုမကြမကြလာရောက်တွေ့ဆုံပညာသင်ယူခဲ့တာကြောင့်ဘိုးအစရာကပို့ပြီးမြင့်တယ်လို့ဆိုပါတယ်ဆရာတော်ထံကိုရန်ကုန်တောင်ပပမင်းဘိုးတက်ရွှေဘိုးဘိုးဝင်မင်းဦးအောင်ပြည်သိန်းအစရှိတဲ
န်တဲ့ခါမှာကန်တကန်လုံးမှုကျင်သွားပါတယ်ဒီလိုမှုကျင်သွားရမှာဆရာတော်ကြီးကိုရှင်မွေးဆရာတော်လို့မှဲ့ခေါ်ခဲ့ပါတယ်စံကြဆရာတော်ဟာဆရာတော်ကြီးတပည့်ဖြစ်တယ်လို့သိရပါတယ်စံကြမှာဖျားတည်တဲ့အခါပတ်စံကျတဲ့အခါရသူတွေဟာငါးပြားစီကြီးရရှိသူလို့ဆယ်ပြားစီမက်ဆေ့ချ်ကြီးရသူတွေလည်းရှိပါတယ်ငါးပြားဆယ်ပြားမက်ဆေ့ဆက်သဖြင့်မရောတော့ဘူးလို့သိရပါတယ်ဆရာတော်ကြီးဟာမြန်မာတက်ဂရစ်1349နေုံလာဆန်း14ရက်ခရစ်နှစ်1989ဇွန်လ10ရက်နေ့မှာဘဝနဲ့ထံပြောင်းတော်မူပါတယ်ဆရာတော်ကြီးပြောင်းတော်မူခြင်းမှာသက်တော်82နှစ်ရှိပါပြီဆရာတော်ဦးအောင်စရာပြောင်းတော်မူပြီးခေါင်းနဲ့ထိတာတဲ့အခါမှာနောက်နေ့မှာတော့ဆရာတော်ကြီးရဲ့ခန္ဓာကိုယ်ကနှစ်ဆခန့်ကြီးလာပြီးပေါ့ရည်တွေကျဆင်းလာပါလေပိုးလောက်တွေလည်းထွက်ရှိလာပါလေဒီလိုဖြစ်တဲ့အခါမှာယုတ်ကလက်အနီးကပ်မဲ့သူမရှိတော့ပါဘူးတပည့်ရင်အနည်းငယ်သာအနှဲမှကျပါနေဆရာတော်ကြီးဟာရေမွေးဆရာတော်လို့ကြော်ကြားပြီးဘာကြောင့်ချက်ချင်းပေါ်သွားတယ်လဲဝေဖန်ပြောဆိုကြပါလေမယုံကြည်သူတွေအနားမကတ်တော့ပါဘူးငားရမြောင်းနေမှာကိုသွင်းတဲ့ဂျုံမလို့ပြင်းတဲ့အခါမှာယုတ်ခန္ဓာဟာအန်အားသင့်စွာပုံမှန်ပြင်ဖြစ်သွားပြီးအနှံ့အသက်တွေပိုးလောက်တွေမရှိတော့ပါဘူးရုပ်ကလက်တော်ကလည်းမှုချင်နေပါတယ်အဲ့ဒီခါမှာယခင်ကပြမသူတွေဟာဝန်ချတောင်းပန်ကြပါတယ်ရုပ်ကလက်တော်ကိုကရိတ်ဖောင်နဲ့တည်ယူပြီးတော့မန္တလေးမြို့ဦးကောတင်းချိုင်းမှာကူးသွင်းကြပါတယ်ငားနေခန့်ကြတဲ့အခါမန္တလေးမြို့ပေါ်မှာရှိတဲ့တင်းချိုင်းကူတွေနေရာရွှေ့ဖို့ဖျက်မယ်လို့ကြော်ညာတာကြောင့်ဆရာတော်ရဲ့ကူကိုဖျက်ကြည့်တဲ့အခါမှာအယိုးကျနေပါပြီအယိုးစုတွေကိုကူမထုတ်ကုပစ်ပေါ်တင်တဲ့အခါမှာအယိုးစုကြမှာမဆစ်လေး၃ဆစ်ထွက်လာတယ်လို့သိရပါတယ်ဟုတ်ကဲ့ဒါကတော့ရေမွေးဆရာတော်ဦးအောင်စရာအကြောင်းတင်ဆက်ပေးတာပါနားဆင်ပေးတဲ့အတွက်ထူးပဲကျေးဇူးတင်ပါတယ်ဗျာ